ကျမ်းမာခြင်းကအောင်မြင်ခြင်းရဲ့အခြေခံပါလူတိုင်းကအောင်မြင်ခြင်းကြတယ်အလုံးမှာစီးပွားရေးမှာဘဝမှာနေရာတစ်ခုရခြင်းကြတယ်ဒါပေမဲ့အောင်မြင်မှုကိုလိုက်တဲ့လမ်းမှာလူအများဆုံးမေးလျော့သွားတတ်တာကကိုယ်ကျမ်းမာရေးပါမနှက်စော်စော်မအိမ်နိုင်တော့ဘူးအလုတ်များလို့စားချိန်မမှန်တော့ဘူးစိတ်ဖိစီးမှုတွေကိုကိုတယောက်တည်းထမ်းနေရတယ်အဲ့ဒီအချိန်မှာငါတို့ကအောင်မြင်ဖို့စ조사နေတာလို့ထင်ကြတယ်ဒါပေမဲ့တကယ်တော့ကိုပင်ပန်းအောင်အလုတ်လုပ်နေကြတာပါကိုခန္ဓာမကျန်းမာရင်စိတ်လည်းမတည်ငြိမ်နိုင်ပါဘူးစိတ်မကောင်းရင်ဆုံးဖြတ်ချက်တွေမှားတတ်ပါတယ်ဆုံးဖြတ်ချက်မှားရင်အောင်မြင်မှုလည်းဝေးသွားပါတယ်ကျမ်းမာရေးဆိုလားနောက်မှပြန်ရှာလို့ရတဲ့အရာမဟုတ်ပါဘူးပြတ်သွားရင်အချိန်ငွေအိမ်မက်တွေအားလုံးကိုအစားထိုးပေးရပါတယ်အောင်မြင်တဲ့လူတွေကိုကြည့်လိုက်ပါသူတို့ကအလုပ်ကိုစ조사သလိုကိုလည်းဂရုစိုက်တတ်ကြတယ်အိတ်ချင်းကိုထိတယ်စားတောက်မှုကိုထိန်းတယ်စိတ်အပန်းဖြေခြင်းကိုလိုအပ်သလိုယူတတ်ကြတယ်ဘာကြောင့်လဲဆိုတော့သူတို့သိတယ်ကိုကျမ်းမာမှအိမ်မက်ကိုထမ်းနိုင်မယ်ဆိုတာအောင်မြင်မှုဆိုတာတနေ့တည်းမရောက်ပါဘူးအချင်းကြကြရှောက်ရတဲ့လမ်းမှာအဲ့ဒီလမ်းကိုရှောက်ဖို့ကိုခန္ဓာနဲ့စိတ်ခိုင်မာဖို့လိုအပ်ပါတယ်ဒီနေ့အောင်မြင်ဖို့လိုက်နေရင်ကိုမမေ့ပါနဲ့အလုတ်ထက်ကိုအသက်ကတန်ဖိုးရှိပါတယ်အိမ်မက်ထက်ကျမ်းမာရေးကအရေးကြီးပါတယ်ဘာဖြစ်လို့လဲဆိုတော့ကျမ်းမာခြင်းကအောင်မြင်ခြင်းရဲ့အခြေခံပါဒီဗီဒီယိုကိုကြည့်နေလဲသင်ကိုယ်တိုင်အတွက်ဒီညကနေစပြီးကိုကျမ်းမာရေးကိုနည်းနည်းပိုဂရုစိုက်နိုင်ပါစေကျမ်းမာတဲ့ဘဝနဲ့အောင်မြင်မှုကိုအတူတူတည်ဆောက်ကြပါစို့ဒီဗီဒီယိုလေးကအောင်မြင်မှုကိုလိုက်နေလဲသင်အတွက်နားဆင်ပေးရတဲ့အချိန်တစ်ခုဖြစ်ခဲ့မယ်ဆိုရင်အယံဝမ်းသာပါတယ်ကြည့်ရှုပေးတဲ့မိသားစုအားလုံးကိုလေးစားစွာကျေးဇူးတင်ပါတယ်ကျမ်းမာရေးနဲ့အောင်မြင်မှုနှစ်ခုစလုံးကိုမမေ့ပဲဆက်လက်တည်ဆောက်နိုင်ပါစေကျမ်းမာချမ်းသာပါစေလေးစားစွာရက်ခတ်ပါတယ်